မြန်မာနိုင်ငံကိုတဘာဝထံငွေရေး LNG တင်ပို့ရောင်းချနိုင်ဖို့မော်စကိုဆိုရာကဆွေးနွေးမှုတွေပြုလုပ်နေကြောင်းရုရှားနိုင်ငံသားရဲ့ဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်ရုရှားနဲ့မြန်မာတို့စွန့်ရင်ကဏ္ဍမှာပူးပေါင်းဆောင်ရွက်မှုတွေကိုဖော်ဆောင်နေပါတယ်ရေနံထွက်ကုန်တွေကိုတဘာဝထံငွေရေးအပါအဝင်ရုရှားစွန့်ရင်တင်တမော်တွေနဲ့ထောက်ပံ့မှုတွေပြုလုပ်မဲ့အစီအစဉ်တွေပါဝင်နေပါတယ်လို့ရင်းကဆိုပါတယ်ဇူလိုင်လကုန်ပိုင်းကမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံလုပ်ကိုင်နေတဲ့တရုတ်စွမ်းအင်ကုမ္ပဏီချို့ကရုရှားကနေ LNG ဓာတ်ငွေ့ရေးတွင်တင်ဖို့ NASA ကထံတောင်းဆိုခဲ့ပြီးအဲ့ဒီထက်မှာဟောင်ကောင်စွမ်းအင်ကုမ္ပဏီ V-Power တရုတ်အစိုးရပိုင်း CNTIC နဲ့ China TEC တို့ပါဝင်ခဲ့ပါတယ် LNG ဝယ်ယူဖို့ရုရှားကိုဆက်သွယ်ချိတ်ဆက်ခဲ့ပေမဲ့သူတို့ကကုမ္ပဏီတွေကိုတိုက်ရိုက်မရောချင်ဘူးအစိုးရချင်းချင်းပဲရောချင်တယ်လို့အစည်းအဝေးမှတ်တမ်းအရသိရှိရပြီးထို့အတွက်ကြောင့်ရုရှားထံက LNG ဝယ်ယူမှုကိုကူညီပေးဖို့ MOPE ထံတောင်းဆိုခဲ့ခြင်းဖြစ်ပါတယ် MOPE ညွှန်ကြားရေးမှူးချုပ်ဦးစိုးမြင့်ကဒီကိစ္စရဲ့အားလုံးအတွက်ဆွေးနွေးမှုတွေလှုပ်ဆောင်နေတာဟုတ်မှန်ကြောင်းအတည်ပြုထားပြီး LNG ဓာတ်ငွေ့ရင်းနဲ့ US ဒေါ်လာရဖို့အခက်တွေ့နေတယ်လို့ကုမ္ပဏီတွေဘက်ကပြောဆိုခဲ့ပါတယ်ယခုမော်စကိုဆိုရာကပြုလုပ်နေတဲ့ဆွေးနွေးမှုအတွင်းLNG ဓာတ်ငွေ့ရေးတင်ပို့ရောင်းချမှုအပြင်မြန်မာနိုင်ငံရဲ့ရေနံတန့်စင်ရေးအဆောက်အုံတွေကိုခင့်မီအောင်လုပ်ဆောင်ရာတွင်ရုရှားကုမ္ပဏီတွေကပါဝင်နိုင်ခြေကိုရှာဖွေဖော်ထုတ်နေတယ်လို့ပြောရေးဆိုခွင့်ရှိသူကဆိုထားပါတယ်။လက်ရှိမှာမြန်မာနိုင်ငံကရုရှားရေနံထွက်ကုန်တွေကိုစတင်ဝယ်ယူနေပြီးကုန်ကြစိတ်ကိုရုရှားငွေကြေးရူဘယ်နဲ့ပေးချေဖို့အသင့်ဖြစ်နေပြီလို့ပြီးခဲ့တဲ့လက Sputnik နဲ့တွစ်ဆုံမင်းမြန်ကန်အတွင်းဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောဆိုခဲ့ပါတယ်ခင်ဗျာ။